တောင်မြို့နယ်ချက်ကွဲတရက်ကောင်မှာရှိတဲ့အမှတ်3မဲယုံကိုလာအောင်မဲပေးတဲ့သမရဦးဝင်းမြင့်ထံကိုပြည်သူ15ဦးကမြာမြေတင်းစီခံမှုမြာရော်ကြီးစားတဲ့ကိစ္စရင်းနဲ့ဆက်လက်ပြီးတိုင်ကြားစာလာရောက်ပေးတဲ့အတွက်မဲယုံနီနာမှာတိုင်ကြားစာလက်ခံရင်းဖွဲ့ကတိုင်ကြားစာတွေကိုလက်ခံခဲ့ပါတယ်။တိုင်ကြားစာပေးမဲ့ပြည်သူတွေကသမရကိုမဲပေးမဲ့မဲယုံနီတို့နိုဝင်ဘာလ3ရက်နေ့မနက်8:00ကျော်အချိန်ကလေးကစတင်ရောက်ရှိနေကြတာပဲဖြစ်ပါတယ်။တိုင်ကြားစာပေးခဲ့သူတွေနဲ့တာမွန်မြို့နယ်မှာနေထိုင်တဲ့ကိုမြတ်ကျော်မြင့်ကတမတော်ဆူရလက်ထက်ကကော်မူးမြို့နယ်မှာရဲစခန်းတည်ဆောက်ဖို့မြေသိမ်းဆဲခံရပြီးလွန်ခဲ့တဲ့၄လကမြေယာရော်ကြီးပေးဖို့စာထွက်ခဲ့ပေမဲ့ရော်ကြီးငွေများရှိသေးတဲ့အတွက်တမတော်တိုင်စာပေးရလို့ဆိုပါတယ်။တိုင်ကြားမှာကတော့ကျွန်တော်ကော်မူးမြို့နယ်ကကျွန်တော်ရဲစခန်းဆောက်လုပ်ဖို့အတွက်တိန်းလာတာစစ်ဆိုးရလက်ထက်တွေကတိန်းလာကြပြီ။တိန်းလာတာအခုကဒီကပတ်စံဟိုပါတော့ရော်ကြီးငွေပေးဖို့အတွက်ကစားထတာလေးလာရှိလေးလာရှိခုဒီဘာမှအကြောင်းမတူဘူးအခုခေါင်းရင်းမှာလည်းခေါင်းရံတကွာလည်း10000တေကတင်လာတယ်အကန်ဖောက်တယ်ကန်ဖောက်ကိုရောင်းစားသွားတယ်အဲကိစ္စကိုတမနာကိုအညာလာတာပို့ရဲစခန်းအခုကရဲစခန်းဆောက်ရဲစခန်းဆောက်ပြီးဟိုရဲစခန်းအခုကတရားခဏနေပါတော့ရှုပ်ပြီးသွားတယ်ဒါပေမဲ့သူတို့ကဟိုဘယ်လိုဟိုကဝန်ထမ်းအင်အားတွေတော့မဆောက်ပါဘူးလုံးနေမှုတော့အဲ့မှာထိုင်နေတယ်တော့ဆရာအဲ့ဟိုတော့လည်းတပိပြီးသွားတယ်တပိတော့ဘာမှလည်းအကြောင်းမတူဘူးသူနဲ့ပတ်သက်တဲ့သူနဲ့ link ဖြစ်တဲ့ဟိုပါရောနော်ဟိုရုံးနေလဲသွားပြီးတော့စုံစမ်းပြီးသွားတယ်စုံစမ်းတော့လည်းဘာမှတိတ်ပြီးသူစရာမရှိဘူးပုတ်ပုတ်လိုက်ဒီပုတ်လိုက်အားကြောင့်ဟုတ်ကဲ့တမားကြီးဟုတ်ပဲစားတိုင်ရတာလားပုတ်ဒါအပြင်ဗန်မျိုးနဲ့မှာရှိတဲ့အမွေမှုနဲ့ပတ်သက်ပြီးအထက်တရားရုံးနေနဲ့စီရင်ချက်တွေကိုအောက်တရားရုံးနေကမျက်ကွယ်ပြုတယ်လို့ဆိုတာဦးတန့်စင်ဆိုသူကလည်းတိုင်ကြားစာတောင်းပေးရခဲ့ပါတယ်ဆက်လက်ပြီးတော့အခြားသောတိုင်ကြားစာပါကိစ္စများနဲ့ပတ်သက်ပြီးတော့ရန်ကုန်တိုင်းတွင်းမှာရှိတဲ့ကျောင်းတက်တာဆိုင်ငန်းတွေကိစ္စတိုင်ကြားစာပေးဖို့သူဦးအောင်မြန်ဝင်းကအခုလိုပဲပြောပါတယ်အဲတခြားတိုင်စာတွေပေးဖို့တဲ့လူတွေကတော့ကျွန်တော်တို့50တန်လန်အိုးအိမ်အိမ်ယာအားကြီးမှာဖြစ်တဲ့လိုအပ်ချက်တွေပေါ့လေအခုစောင့်နေတိုက်နေထားတွေအဲအဲ့ဒါနေပတ်သက်ပြီးပါတယ်လို့ရှိတယ်နောက်ပြီးတော့ကျွန်တော်တို့လမ်းမတော်မှာဖြစ်တဲ့အဲဟိုနေပညာရေးတက်တာဆိုင်ငန်းပေါ့အဲအဲ့ဒါနေလည်းပါပါတယ်နောက်ပြီးတော့ဒီကျွန်တော်တို့ဟိုတောင်းကွလာဘေးလီတံတားအစင်းမှာရှိတဲ့တပ်ပိုင်ကြီးပေါ့တကယ်တော့သူကအဲ့ဆိုင်အဲ့မီနီယာမှာနေတဲ့လူတွေကဟိုအရင်တည်းကနေခဲ့တာပေါ့လေဘိုးစင်ပေါင်းတဲ့နေခဲ့ကြတယ်နောက်ပိုင်းညမှာတက်ကနေပြောတင်းယူခြင်းခံရတယ်အဲနောက်ပိုင်းလဲတက်ကတင်းယူပြီးနောက်ပိုင်းမှာသူကတက်ကိုအခွန်အခတွေပေးရတယ်လို့ကြားသိရပါတယ်အခုလက်ရှိမှာဆိုလဲသူတို့ဆိုလဲအမှုတရားရင်ဆိုင်နေရတယ်ပေါ့လေအခုလို့တမရအနေနဲ့ပြည်သူတွေရဲ့တိုင်ကြားမှုတွေနဲ့ပတ်သက်ပြီးအကောင့်ဖြည့်ရှင်းပေးနိုင်မယ်လို့ယုံကြည်တယ်လို့လဲအမွေမှုကိစ္စနဲ့ပတ်သက်ပြီးတိုင်ကြားစာပေးဖို့တဲ့ကိုတန့်စင်ကပြောပါတယ်နိုင်ငံတော်ကြီးကဲရဲ့ခရီးရည်တွင်မှာပြည်သူလူထုကတင်ပြလိုတဲ့စာရင်းနဲ့တင်ပြချက်တွေကိုလက်ခံနိုင်မှုအတွက်နိုင်ငံတော်သမရယုံကတိုင်ကြားစာလက်ခံရေးအဖွဲ့ကိုဖွဲ့စည်းထားကြောင်းအဲ့ဒီအဖွဲ့ဟာခီးစဉ်နဲ့တူလိုက်ပါပြီးတင်ပြစာတွေကိုစနစ်တကျမှတ်ပုံတင်စည်းရင်းသွင်းလက်ခံကပျောက်ပြတ်မှုမရှိသေးဘဲနိုင်ငံတော်ကြီးကဲရဲ့ထံတင်ပြနိုင်ရေးလေးနက်ထားစီစဉ်ဆောင်ရွက်သွားမယ်လို့နိုင်ငံတော်သမရယုံကအော်လာတွင်ကထုတ်ပြန်ကြေညာထားပါတယ်